Zero OSPF terminology ma no terminology ma zero ba shi le so area shi le no area ma so zero area type de shi le no ba de shi le so babon area shi le babon area 0 ပေါ့နော် standard area ရှိတယ် standard area ပြီး zero step area တွေရှိတယ် step မှာဆိုရင် totally step ဟုတ်ပြီ step เนาะ step ပဲစပြောမှာ step ရှိမယ် step area ရှိမယ် totally step area ရှိမယ် not so stable area ရှိမယ် not so stable area in totally not so stable area ဒါ OSP ရဲ့ terminology မှာ area နဲ့ပတ်သက်ပြီးတော့ရှိရတာဒီနေ့တင်မဲ့သင်ခန်းစာမှာအကုန်ပါအောင်ပေါ့နော်အကုန်လုံး zero လောက်ထားတယ်ဆရာရဲ့ lab ကနော်ဒီနေ့ zero totally step တွေလည်းပါသွားမယ်နော် totally step တွေလည်းပါသွားမယ်နော်ဒါပြီး totally not so step ပြီနော်ဒီ totally step ကိုသိရင်ဒီ step လည်းသိနော်ဒီ totally not so step ကိုသိရင် not so step area လည်းသိနော်ဒီနေ့ zero ဒါတွေအားလုံးကြောင်းပါအဲ့တော့နောက်ပြီးတော့ zero OSP terminology မှာနောက်ပါရှိသေးလဲဆိုလို့ရှိရင် area ရှိမယ်နောက်ပြီး zero routerမျိုးစားရှိ OSP router တာ OSP router တိုက်တွေကဘာရှိပြီလဲဆိုလို့ရှိရင်ဟုတ်လား zero ဘဘုံ internet router ရှိတယ်ဘဘုံ INT ကနေ internet router ဘဘုံ internet router ဆိုတာ area 0ထဲမှာရှိတဲ့ router လို့ဆိုလို့နော်ခုဆရာတို့ဒီမှာချိန်ထားလက်မှာဆိုရင်နော်ဆိုတော့ဒီမှာတွေ့နေရတဲ့ R1 နော် loss ဆိုတော့ R1 တစ်ခုတည်းပေါ့နော်ဒီ router 1ဒီဘာမှရှိလဲဆိုရင် area 0ထဲမှာရှိတဲ့ဘဘုံ internet router ဖြစ်တယ်နော်သူကဒါဆိုရင်နောက်ထပ်ဘာရှိသေးလဲဆိုတော့ internet router ဆိုတာရှိ internet router okay ဒါဆို internet router ဆိုတာဘယ် area ဘယ်နော်လားဟိုတခြားဒီ area နှစ်ခုကြားဆက်ဆက်မှုမရှိတဲ့ router လို့ပေါ့အခုဆိုရင်ဟလာ internet router လို့ပြောရင်ဒီထဲမှာလို့လောလောဆယ်ဒီမှာ router 8ဒီ internet router ပေါ့နော်ဒီ router 8ကဒါ internet router အမျိုးအစားပဲဒါဆိုရင်နောက်ထပ်ဘာရှိသေးဆို area border router ရှိတယ် area border router နော် area border router ဆို area နှစ်ခုကြားမှာရှိတဲ့ router တွေပြောတာနော် area နှစ်ခုကြားဆိုတော့ဒီ router တွေပေါ့ R2 R3 ပြီး R4 R7 ဒါပေမဲ့တစ်ခုရှိတာဒီမှာဆရာတို့R3 က area border router တော့မဟုတ်ဘူးเนาะဒါဆက်ပြဒီကသူကလေเนาะဒီ R3 ကသူကဘာလို့ဆိုတော့သူကကြတော့ဒါက area border router သူက area 10နဲ့ area 0ကြားမှာရှိတယ်ဒီမှာရှိတဲ့ router ကကြတော့ area 20နဲ့ area 0ကြားမှာရှိတယ်เนาะသူလည်း area border router ပဲ R4 လည်း area border router ပဲဘာလို့လဲဆိုတော့သူဒီ area 30နဲ့0ကြားမှာရှိတယ်ဒီမှာကြတော့ဒါ EIGRP ဖြစ်သွားပြီเนาะ EIGRP domain ဆိုတော့ R3 ဒီဘယ်ထဲမှာရှိလဲဆိုလို့ရှိရင်သူက autonomous system boundary router ထဲမှာရှိเนาะ ASP ကအမျိုးအစားเนาะဒီကပြီးတော့ဒီမှာတွေ့ရမယ့် router လည်းဒီမှာရှိတဲ့ router လည်း ASP ရပဲ autonomous system boundary router ပဲဘာလို့လဲဆိုတော့ဒီမှာချိန်မဲ့ routing protocol ကချိန်ဆက်မဲ့ routing protocol ဒါ RIP ဖြစ်နေเนาะဒါ RIP ဖြစ်တဲ့ကြောင့်မလို့ဒီအခုဒီမှာမြင်နေရတဲ့ R11 ဒီ autonomous system boundary router ဖြစ်သွားတာเนาะ okay ဒါ OSPF မှာရှိနေတဲ့ router မှာအဲ့တော့ဘဘုံ internet router ရှိမယ် area border router ရှိမယ်အဲ့တော့ဆရာတို့ router အမျိုးအစားတွေကွဲသွားတော့
OSPF မှာဘာထပ်ကွဲလဲဆိုတော့ LSC တိုက်တွေထပ်ကွဲလိမ့်မယ်နော် LSC တိုက်တွေ OSPF ရဲ့ LSC တိုက်တွေရှိမယ် LSC တိုက် OSPF ရဲ့ LSC တိုက်တွေကဘာ LSC မျိုးစာရှိတယ်ဆိုလို့ရှိရင်နော်ဆိုတော့ Taiwan LSC ရှိမယ် Taiwan LSC ကိုဆရာတို့တည်တာ Nawo LSC လို့တည်ထားတယ်နောက်ပြီး Tai 2 LSC sorry Taiwan router LSC နော် Tai 2 က Nawo LSC router LSC ဟာနော်ဆက်ချက်ပြီး Taiwan router LSC နော်ဟုတ်ပါတယ် okay ဒါဆို Taiwan က router LSC Taiwan က router LSC Tai 2 က Nawo LSC Tai 2 LSC မျိုးစာ Nawo LSC မျိုးစာနောက်ပြီးဘာရှိအောင်လဲဆိုတော့ Tai 3 နဲ့ 4 နဲ့ Tai 3 ရဲ့ Tai 4 ရဲ့ okay သူတို့ကကြတော့ Summary LSC နော် Summary LSC မျိုးစာနောက်ဆက် Tai 5 ရှိတယ် Tai 5 က External LSC မျိုးစာ Tai 6 ကကြတော့ Multicast LSC ဒါပေမဲ့ OSPF မှာမထောက်ပံ့เนาะ sorry Cisco မှာမထောက်ပံ့เนาะ Multicast LSC ဖြစ်ပါတယ် Cisco router က Multicast LSC မပါအောင်เนาะသူမှမရှိဘူးအဲ့တော့ဒါဆိုရင် Tai 7 ရှိတယ် Tai 7 LSC Tai 7 LSC ကကြတော့ဆရာတို့ဘာမှတော့တွေ့ရမလဲဆိုတော့เนาะ Tai 7 LSC ကဆရာတို့ကသူကကြတော့ဆရာတို့ဒီ redistribute လုပ်တဲ့အခါမှာပေါ့เนาะဟိုဆရာတို့တွေ့ရလိမ့်မယ်ဒီ Tai 7 LSC ကဆရာတို့ကသူ့ကိုခေါ်တာတော့ NSSC เนาะ NSSC LSC ပေါ့เนาะ NSSC ဆရာတို့ not so stable area မှာဆရာတို့တွေ့ရတယ်เนาะ NSSC ရဲ့ external LSC မှတ်တာเนาะ Tai 7 ဒီ NSSA external LSC မျိုးစာเนาะ okay ဒီနေ့ဆရာတို့အဓိကဆရာတို့သွားမယ့် focus ကအဲ့ဒီ LSC တွေပေါ်မှာအဓိက focus လုပ်ပြီးသွားမှာเนาะအဲ့တော့ဒါဆိုရင်ဆရာတို့ OSPF ရဲ့ terminology တွေဒါ CCN တွေမှာတွေကဆရာတို့သိခဲ့ပြီးသားလေအော်ဒီနေ့ဆရာတို့ချိန်မဲ့ lab ပုံစံလေးကိုချက်ကြည့်အောင်เนาะ okay အဲ့တော့ okay ဒီ lab ပုံစံလေးကိုမကြည့်ခင်ဆရာတို့မှာချက်ပြရအောင်เนาะဘာပြစရာရှိတယ်လဲဆိုတော့အဲ့ဒါဆရာတို့ LSC တွေဒီစောက်ထားတော့ okay မှာကြည့်ရအောင်ဒီပုံလေးချက်ကြည့်ရအောင်เนาะโอเคအဲ့တော့ဒီပုံလေးမှာပြထားတဲ့ပုံစံကเนาะဒီ cell ဒီမှာတွေ့ရဥစ္စာဒါ area 0လို့ခေါ်တယ်เนาะသူဆိုလိုချင်တာဒါရ area 0โอเคဒါ area 0ပတ်ပုံး area โอเคအဲ့တော့ OSPF မှာ multi area ထည့်ပြီးဆိုရင်ရှိသမျှ area တိုင်းကပတ်ပုံး area နဲ့ဘာလို့ထားရမလဲဆိုရင်ချိတ်ကိုချိတ်ဆက်ထားရမယ်เนาะโอเคဒါလေးတစ်ချက်ရှိတယ်ဒါဆိုဆရာတို့ဖန်တီးရ topology လေးကိုတစ်ချက်လောက်ပြန်ကြည့်လိုက်အဲ့ထဲမှာဆရာတို့ဘဘုံ area နဲ့မချိတ်မိတဲ့ area တစ်ခုဆရာထည့်ထားတယ်ဒီ topology မှာတွေ့ရတယ်ဟုတ်နော် okay R4 နဲ့မှာ area 30ဒီမှာကျတော့ area 40ဟုတ်နော်ဖြစ်သွားတယ်ဒါဆိုရင် area 40ဒီဘဘုံ area နဲ့ directly connect မလုပ်ထားအောင်နော် okay အဲ့လေးချက်ပါတယ်အဲ့ဘယ်လိုဖြစ်ရှင်းရမလဲဆရာတို့တွေ့မယ်နော်ဒါဆိုရင်ဒါဘဘုံ area အဲ့ဒါဆိုရင်ဒီဘဘုံ area ထဲမှာသွားမဲ့ LSC တွေက Tai 1 Tai 2 LSC ပေါ့နော် okay အဲ့ဆရာတို့ပုံမှန်ဒီဆရာတို့သိတာမှာ standard area ထဲမှာနော် standard area ဆိုတာဟိုဆရာတို့ဘဘုံနော်လားဒီဘဘုံ area ကလည်း standard area လို့မှတ်မယ်နော်ပြီးလို့ရှိရင်ဆရာတို့ဒီနော်လားဒီဟိုပေါ့ဒီမှာရှိနေ area 1တို့ area 2တို့သူတို့လည်းဒါ standard area ပဲနော်ဟုတ်လားဒီလို area တွေထဲမှာနော်လားပုံမှန် normally ကပို့မဲ့ LSC မျိုးစာ Tai 1 2ပဲပို့မှာနော်ဒီ okay ဒါဆိုဒီထဲမှာလည်း1 2 LSC ပဲသွားမယ်ဒီထဲမှာလည်းပုံမှန်ဆိုရင်1 2 LSC ဟုတ်နော်ဒီ OSPF ဒီထဲမှာဆိုရင်လည်းဒါပုံမှန်အဖြစ်ပါလေ1 2 Tai 1 Tai 2 LSC သွားမယ် okay အဲ့တော့အဲ့မှာဆရာတို့က area border router ပါလာပြီ area border router ပါလာပြီဆိုလို့ရှိရင် area border router က
ဥမာဆရာဒီမှာရှိနေတဲ့နော်ဒီ standard area တွေမှာရှိနေ1 to LSA ဒီ area border router ဆိုဖြတ်ပြီးတော့ LSA ပို့လိုက်ပြီဆိုရင်အဲ့ဒီ LSA ဒီ area border router ဘာဘယ် LSA generate လုပ်လဲဆိုတော့ type 3 LSA summary LSA ကို generate လုပ်လိုက်တယ်နော်ဒါလေးတစ်ချက်ရှိမယ်တော့ summary LSA ဖြစ်သွားမှာအဲ့ summary LSA ဒီ area 0ဆိုတဲ့ဘဘုံ area နဲ့ချိတ်ဆက်ထားတဲ့နော်လား router နော် area တိုင်းစီကိုသူကရောက်လိမ့်မယ်နော်ရှိသမျှ area တိုင်းစီကိုသူဝင်လိမ့်မယ် okay summary LSA อ่ะအဲ့ဒီမှာတစ်ခုရှိတာဆိုတော့ဒီ summary LSA မဝင်နိုင်တဲ့ area မျိုးရှိတယ်နော်လားပင်းဝင်စေခြင်းတဲ့ area မျိုးအဲ့ဒါဘာလဲဆိုတော့ဆရာခုဒီမှာဝင်လိမ့်မယ်ဒါ step ရိုးရိုး step ပဲဆိုရင်တော့ဝင်မယ် totally step ဆိုမရောက်လာတော့ကြည့်လိုက် okay ဒါဆို totally step ဆိုတာဘာလဲဆိုတော့ external LSA ကိုရက်အောင် sorry ဟုတ်တယ်totally step ဒီ totally step ကိုကြတော့เนาะဟလာဟို organize yo step ကိုပဲကြည့်လိုက်ဒီ step area နဲ့ totally step ကဘာကွာလဲဆိုတော့တစ်ချက်ကြည့်အောင်เนาะဒီ totally step မှာ type 3 LSA ဝင်မလာတော့တွေ့ရเนาะ totally step မှာ type 3 LSA ဝင်လာyo step area ဆိုလို့ရှိရင်တော့ဘာဝင်လဲဆိုတော့ type 3 LSA ဒီမှာဝင်တယ်เนาะ yo step area ဆို type 3 LSA ဝင်မယ် okay ဒါပေမဲ့ဒီ yo step area တွေကိုဘယ် LSA မဝင်ဘူးလဲဆိုရင် external LSA မဝင်ဘူး okay external LSA ဆိုတာ type 5တစ်ချက်ပြန်ကြည့်အောင် type 5 LSA ဒါဆိုဒီမှာ rip နဲ့ချိန်ထားတယ်ဒါဆိုဒီ rip ကလာတဲ့ route တွေဒီဟုတ်လား OSPF ထဲကိုရောက်ပြီဆိုရင် type 5 LSA ဖြစ်သွားပြီဟုတ်နော် LSA type 5 external LSA ဖြစ်သွားပြီအဲ့ external LSA ပြီးဆိုအဲ့ external LSA ဒီ standard area ဆိုဝင်မယ်ရောက်မယ်ဒီထဲလည်းဝင်မယ်တရားပေါ့ဒီ area တွေကိုလည်းဝင်လိမ့်ဒီ LSA อ่ะเนาะ type 5ကအဲ့မဲ့ तू ကဘယ်မှာဘယ်တဲ့တော့မဝင်ဘူးလဲဆိုတော့ तू မဝင်တဲ့ area ရှိတယ်အဲ့ဒါဘာလဲဆိုရင် step area step area တဲ့ဆိုလို့ရှိရင် external LSA လုံးဝမရောက်လာပါဘူးเนาะ external LSA မရောက်ပါဘူးဒါဆို external LSA မရောက်ဘူးဆိုတော့သူ့အစားဘယ်သူဝင်มาလဲဆိုရင် default တော့ဝင်มาဖြစ်ပါတယ်เนาะ okay အဲ့ external LSA အစားကိုဘာတော့ဝင်มาလဲဒီတဲ့ကို default တော့သွင်းပေးมาဖြစ်ပါတယ်အဲ့တော့ဒါဆိုရင်ဒီထဲမှာရှိနေတဲ့ step area ထဲမှာရှိတဲ့ router တိုင်းမှာ default route တွေဝင်သွားတာတွေ့လိမ့်မယ်ဘယ်သူအစားလဲဆိုရင် external sorry ဟုတ်ပါတယ် external LSA အစားဝင်သွားမယ်เนาะအဲ့ဒါဆို totally step အဲ့ဆိုရင် step မှာဒီ step area တွေကိုဘယ်သူရောက်လာသေးလဲဆိုတော့ဝင်လာတဲ့ LSA မျိုးစားတွေမှာအခုဆိုဒီမှာဆရာတို့ area border တွေမှာ type 3 LSA ပို့တယ်သူလည်းပို့တာပဲ type 3 LSA အဲ့သူဒီ router တွေကပို့သမျှ type 3 LSA ဒီဘယ်တဲ့ရောက်လဲ step area တွေရောက်တယ်ဒါပေမဲ့ဘယ်တဲ့တော့မရဘူးလေ totally step ထဲတော့မရဘူး okay အဲ့တော့ဒါဆို totally step ဆိုတာသူ့ကိုဘာတွေရက်သွားစေလဲဆိုရင် external LSA လည်းရက်သွားစေတယ်เนาะ EHDR external LSA မျိုးစားလည်းရက်သွားစေတယ်ပြီးတော့ okay type 3 LSA လည်းရက်သွားစေတယ်เนาะဟာလားဆိုတော့ type 3ဆိုတော့ summary LSA ပေါ့ဒါဆိုဒီ step area တွေဆိုတော့ဘာလို့သုံးတာလဲဆိုတော့ကိုယ့်ရဲ့ area ထဲမှာရှိနေတဲ့ router တွေနော်လားကို area ထဲမှာရှိနေတဲ့ router တွေအဲ့ router တွေရဲ့ database site ကိုဆရာ short ချတယ်နော်လား LSA site LSA ရဲ့ database site ကြီးလာမယ်အဲ့ကြီးလာတာကိုဆရာမကြီးဖို့အတွက် short ချဖို့အတွက်ဒီ step တွေကိုဆရာသုံးကြတာနော်သုံးရတဲ့အကြောင်းရင်းอ่ะဒါဆိုရင်ဒီ step area တွေအစားဘယ်သူဝင်လာမှာလဲဆိုရင် default route တွေဝင်လာပါလိမ့်မယ်အဲ့တော့တစ်ခုရှိတာကဒီမှာရှိတဲ့ step area ရှိတဲ့ totally step ရှိတယ် totally step တွေဒီ Cisco ရဲ့ proprietary ဆိုတော့ Cisco router တွေပဲထောက်ပံ့နိုင်လိမ့်မယ် okay တခြား router တွေမှာတော့ totally step ရှိမှာမဟုတ်ဘူး step area ပဲရှိလိမ့်မယ်เนาะတခြား Cisco မဟုတ်တဲ့တခြား product တွေဆိုရင်နောက်ပြီးတော့ဆရာတို့เนาะဒီမှာပေါ့ဒီမှာရှိတဲ့ area သူကကြတော့သူကဘာလဲဆို NSSA လို့ခေါ်တယ်เนาะ not so stable area သူကဘာဖြစ်လို့ not so stable ရတခြား routing protocol တစ်ခုနဲ့ချိတ်ထားတယ်မှာတခြား routing protocol နဲ့ချိတ်ထားတယ်ဒါပေမဲ့အဲ့ routing protocol area 0နဲ့လည်းမဆက်ဆက်တယ် okay ဒီမှာကြတော့ဒီမှာရှိတဲ့တခြား routing protocol ကကြတော့သူကဘယ်သူနဲ့ချိတ်ထားရလဲ area 0နဲ့ဟုတ်တယ်သူက directly connected ဖြစ်တဲ့ router မှာသူကလာချိတ်တာအဲ့ဒီတော့ဆရာတို့ကဒီလိုမျိုး router မျိုးမှာဆိုရင် step area လောက်ချင်တယ်ဆိုဆရာတို့ပုံမှန်ဒီ step တွေ totally step တွေတွားလို့မရဘူးဘာလို့မှရမှာလဲ not so step ပြီးလို့မှရမယ်ဒါဆို not so step ပြီးလောက်လိုက်ပြီဆိုလို့ရှိရင်တခြား routing protocol ပို့တဲ့ route တွေကဘာနဲ့တွားမှာလဲဆိုရင်ဆရာတို့ပုံမှန်ဆိုရင်တော့ဟို external LSA လေ 5 နဲ့ပဲဝင်မှာဒါပေမဲ့5မဟုတ်တော့သူတို့ကနော်ဟာ not so step ပြီးလောက်လိုက် type 7 LSA ပြောင်းသွားတယ် okay ဆရာတို့ကခုနကပြောတဲ့ NSSA external LSA လို့ခေါ်တာနော် external LSA ဒီကောင်ပြောင်းသွားမှာ type 7
type 7 LSA ဖြစ်နေဒီကဲကိုဝင်ချလာလိုက်နော် okay oh sorry type 7 LSA ဖြစ်နေဝင်လာမယ်ပြီးရင်ဒီဘက်ကိုရောက်အောင်နော်5ပြန်ဖြစ်သွားမယ်အားလေးချက်ရှိတယ်နော်ဒီ area 0ရဲ့ရောက်ရင် LSA type 5ဖြစ်ပြောင်းသွားလိမ့်မယ်နော်ကောင်းပြီဒါဆို totally not so step ရဲ့ထူးခြားချက်ကကြတော့သူက type 3 LSA ဝင်မလာတော့เนาะဒီဘက်က type 3 LSA ဝင်လာတော့ဆိုတာမန် not so step ပြီးလောက်ထားမယ်ဆိုလို့ရှိရင် type 3 LSA တော့ဝင်တယ်အော် totally not so step ပြီးလောက်လိုက်မယ်ဆိုလို့ရှိရင်တော့ဒီဘက်က EI ကြပြီးရတော့တွေလည်းထွက်သွားမယ် step area လည်းဖြစ်မယ်ပြီးရင် type 3 LSA လည်းဝင်လာတော့ okay ဒါ zero step area တွေရဲ့เนาะဟာအကြောင်းရင်းပဲလောက်ရတဲ့အကြောင်းရင်းပဲเนาะဒါ step area ဒါဆို zero ဒီ topology ကို zero ရဲ့ topology ကိုချက်ပြန်သွားမယ်အော် zero ချိန်မဲ့ topology မှာဆရာကဘာလုပ်ပြမလဲဆိုတော့ဆရာ area တန်းကိုဆက်စချင်းဆရာဘာလုပ်မလဲဆို standard area နဲ့ထားပြ standard area နဲ့ဆရာစချိတ်ပြမယ်ပြီးပြီဆိုရင်တော့ဆရာဘာလုပ်လိုက်တော့မှာလဲဆိုရင်ဒီ standard area ကိုဆရာ step ပြောင်းလိုက်တော့ okay ဆရာသူ့ step area ပြောင်းလိုက် step area ပြောင်းလိုက်တဲ့ချိန်ကြလို့ရှိရင်သူ့ရဲ့ DR5 ထဲကိုဘာတွေဝင်လာမလဲဆိုလို့ရှိရင် step area ဆိုတော့ type 3 LSA တော့ဝင်လာမှာပေါ့เนาะဟာဒီကောင်တွေက1 2တွေလေ type 1တွေ type 2တွေเนาะ LSA ဒီ LSA တွေဒီထဲဝင်ဘာဖြစ်ပေါ်လာမလဲ3အနေနဲ့ဝင်ချလာလိုက်ဒါဆိုရင် R5 မှာတွေ့ရမယ်ဒါဆိုဒီမှာရှိနေတဲ့ route တွေလည်းဘာလုပ်မလဲဆိုတော့ R5 မှာလာတွေ့ရမယ်ဒါဆိုဘယ်သူပဲမတွေ့ရမှာလဲဆိုတော့ R5 မှာမတွေ့ရမယ့် route တွေက EIGRP ဟုတ်ပြီနော်ဒီကလာတဲ့ route တွေဒီ 5 နဲ့ဝင်လာမှာအဲ့ဒီ 5 နဲ့လာတဲ့ LSA တွေကဒီ channel ကိုမရောက်တော့ဒါ step ဆိုဆရာလုံးဝ totally step လုပ်လိုက်ပြီဆိုလို့ရှိရင်တော့ type 3လည်းဝင်မလာနိုင်တော့ဘူး type 5လည်းဝင်မလာတော့ဘူးဒါဆိုရင်ဒီ R5 မှာအဲ့ဒီခုနကတော့နော်လာဟို external LSA route နဲ့ summary LSA route အဲ့နှစ်ခုအစားဘယ်သူလာမှာလဲ default route ရောက်လာလိမ့်မယ်နော် okay ဒီနေရာဒီ router မှာ default route ပဲဝင်သွားလိမ့်မယ်ဒါတစ်ချက်ရှိမယ်နောက်ပြီးရင်ဆရာတို့ဒီမှာ router 7 router 7ကကြတော့ဆရာဘာလုပ်မှာဆိုတော့ဆရာ not so stable area လုပ်ပြမှာနော် not so stable area ပုံမှန်ဆရာ not so stable area မလုပ်ဘူးဆိုလို့ရှိရင်ဒီကလာမယ်ဒီအောက်ကဒါသုံးတာ rip เนาะဒါဒီအောက်မှာ rip version 2ပေါ့ချိန်ထားအဲ့ဒါဆိုရင်ဒီကတက်လာပြီဒီကလာတဲ့ route တွေကဒီမှာဘာနေနဲ့လာမလဲဆိုတော့ပုံမှန်ဆိုရင်တော့ဒါ5ပေါ့เนาะဟာလား5 h ဆရာတို့ LSA type 5နေနဲ့ရောက်လာအဲ့ 5 ဒီ router ဒီထဲကိုလည်း5နေနဲ့ဝင်လိုက်ဒါပေမဲ့ဆရာကကြတော့ဘာမလို့ကျူးလဲဆိုတော့ဒီဘက်က external LSA တွေဆရာရဲ့ဒီ router တွေကိုမရောက်စေချင် okay မရောက်စေချင်ဆိုတော့ဆရာဒီမှာတခြား routing protocol နဲ့လည်းချိန်ထားတယ်အဲ့ပုံမှန် step လုပ်လို့မရဘူး not so step ပြီးလုပ်မှရတယ်NSSA ဆရာလုပ်လိုက်တဲ့ခါကျရင် NSSA ဖြစ်သွားပြီဆိုလို့ရှိရင်ဒီကပို့မဲ့ route ဒီရောက်လာရင်ဘာနဲ့ရောက်လာလို့ဆိုရင် LSA type 7နဲ့ရောက်လာပြီးဒီဘက်ကို LSA 5နေနဲ့ပြောင်းသွားမယ်เนาะဒါ LSA type 5နေ okay ဒါသဘောတရားပြီးတော့ဆရာနောက်တစ်ခုဒီမှာဘာရှိတယ်လဲဆိုတော့ဒီမှာရှိတဲ့ area 30နဲ့ 40ကကြတော့ဆရာတို့ area 30ဒီ step လုပ်လို့မရပါဘူး step area လုပ်လို့မရဘူးဒီ area 30က step area လုပ်လို့မရဘူးဘာလို့လဲဆိုတော့သူကတခြား area နဲ့ထပ်ချိတ်ထားသေးတယ်မတွေ့ရနော်တခြား area နဲ့ထပ်ချိတ်ထားသေးတယ်အဲ့တော့ဆရာဘာလို့ပြမှာလဲဆိုတော့ဒီပုံမှန်ဆိုရင်ဒါကဘဘုံ area ဒီဘဘုံ area ကနေလာမဲ့1 2 LSA okay ဒီ router တွေဒီ router ထိရောက်တော့ဗောနော်ဒီထဲမှာရှိတဲ့ router တွေကိုရောက်နိုင်လိမ့်မယ်နော်ဟာလားရောက်နိုင်မယ် okay တိုးတော့ဆရာတို့ကဘာဖြစ်နေတယ်လဲဆိုတော့ဒီမှာ area 40က area 0နဲ့မချိတ်ထားမချိတ်ထားတဲ့အတွက်ကြောင့်မလို့သူ့ရဲ့ network တွေကလည်းတခြားဒီ area တွေလည်းမဝင်နိုင်ဘူးဒီ area 0တွေလည်းမရောက်နိုင် okay ဘာလို့လဲဆိုတော့ဘဘုံ area မဟုတ်တာဘဘုံ area မဟုတ်တော့ကျတို့ဒီထဲမှာရှိနေတဲ့ area 40ထဲမှာရှိနေတဲ့ route တွေကမဝင်နိုင်ဘူးเนาะလား type 1 type 2ဒီ3ဖြစ်နေမရောက်လာနိုင်ဘာလို့လဲဆိုတော့ဘဘုံ area နဲ့တိုက်ရိုက်မချိတ်တာအဲ့တော့ဆရာတို့ကဘာလုပ်ရမလဲဆိုရင်အဲ့ solution ကိုဖြည့်ရှင်းရမှာဂျားထဲမှာဆရာတို့ virtual link ထိုးပါမယ် OSPF ရဲ့ virtual link OSPF virtual link ဒီဘာကိုကိုစားပြုလဲဆိုရင် area 0ကိုကိုစားပြုတာဖြစ်ပါတယ်เนาะ area 0အော် virtual link တွေကထိုးတဲ့ခါကျရင်ဆရာတို့ကဗနေရာတွေမှာထပ်သုံးရသေးလဲဆိုတော့သုံးရတဲ့နေရာတွေကဒီမှာဆရာတို့ကဒါ router ဒီမှာလဲ router sorry
ထားရပါတော့เนาะဒါလည်း router okay ဂျားထဲမှာ router ရှိတယ် okay ဒါ area 100ပေါ့ဒါ area 100ဒီဘက်မှာလည်း router ရှိမှချိန်ထားတယ်ဒီဘက်မှာ router ရှိမှဒီမှာလည်းချိန်ထားတယ် okay ဒါက area 0ဒါကလည်း area 0 okay ဆရာတို့ကဒီလိုပုံစံ discontinuous area လို့ခေါ်တယ် discontinuous area 0เนาะ okay area 0ဆက်ဆက်မှုမရှိနေတဲ့ area 0အဲ့နှစ်ခုဒီလို design မျိုးဖြစ်နေမယ်ဆိုရင်ဆရာတို့လောက်ရမယ် solution ကဒီရောက်တာနှလုံးကြားမှာ virtual link စောက်ပြရမယ် okay အဲ့ virtual link ဒီဘာကိုစားပြုတာလဲဆိုရင် area 0ကိုကိုစားပြုခြင်းဖြစ်ပါတယ်เนาะ okay အဲ့ဆိုရင်ဆရာတို့ lab စချိန်လို့ရပြီเนาะ okay အဲ့ဆရာတို့ဒါ OSPF နဲ့ပတ်သက်ပြီးတော့ဒါအကုန်လုံးပါသွားလိမ့်မယ်เนาะချိန်တဲ့အခါအဲ့ဆရာတို့ရရမယ့် command လေးလည်းတစ်ချက်ပြရမယ်เนาะ OSPF ဆရာတို့ရိုက်တဲ့အခါမှာ okay เนาะ step area ဒီ do not เนาะလား does not accept external LS เนาะ step area ဒါပပုံး area totally step area ဆိုလို့ရှိရင် external LS ရော semi LS ရောနှစ်ခုစလုံးလက်မခံဘူးဒါမှသူပြထားတဲ့ပုံစံလေးကြည့်ကြည့်လိုက်เนาะဒီ diagram လေးဒီမှာပြထားတဲ့ပုံစံမှာတော့ဒါ area 51တော့ standard area ပြထားတယ်ဒီဘက်က step area ပြထားတယ်အော်ဒီမှာ rib နဲ့ချိန်ထားတယ် rib နဲ့ချိန်ထားတယ်ဆိုတော့ rib ရဲ့ route တွေက autonomous system boundary router တွေရောက်လာရင်ဒေတာပေါက်ဒီတဲ့ကို 5 external LS ရောက်မှာမဟုတ်ဘူးဒီဘက် channel တော့ external LS ကရောက်သွားလိမ့်เนาะအဲ့တော့ဘယ်ပြီးတော့ cell တစ်ခုတည်တာမှာဒီကပို့မဲ့ route ဒီ12 LS အဲ့12 LS ဒီကိုရောက်ရင် summary အဲ့ summary ကဒီကိုထောက်ဝင်တယ်ဘာဖြစ်လို့လဲသူက Euro step ပဲဖြစ်တယ်เนาะဒါကြောင့်ဆိုတော့ဒီမှာပြထားတဲ့ diagram တိုင်းမှာ summary LS ရောက်တယ် external LS မလာတော့ဘူး default တော့ရောက်သွားမယ် standard area ဆိုရင် summary လဲလာမယ် external လဲလာမယ် okay လောက်တဲ့ command လေးလဲဆရာတို့မှာကြည့်လို့ရနော်ဒါလောက်ရိုက်သွားတဲ့ command ဒီ command မှာ step area လောက်ပြထားတယ် R3 နဲ့ R4 မှာ area 2ကို step area 2 step အဲ့တော့လောက်ရတဲ့အခြေအနေကကြတော့ရှိသမျှ router အတိုင်းမှာနော်အော်ဒီ command ဒီ this command turn on step area now working all router and step area must be use step command နော်ရှိသမျှ router အားလုံးမှာ step command นี่လိုက်သုံးပေးရမှာဖြစ်ကြောင်းဒါပြောတာနော် okay ဒီလိုပဲပေါ့နော်လားအဲ့တော့ဒီမှာလည်းသူပြထားတယ် area 50 all router in area 50 ပေါ့နော်အဲ့ဒါ must be configured as step area 50ထဲမှာရှိတဲ့ router တိုင်းဒီ step command ကို configure ချပေးရမယ်နော် okay ဒါကြောင့်မလို့ဆရာတို့အခုဒီမှာဒီထဲမှာရှိတဲ့ area ထဲမှာရှိသမျှ router တိုင်းဒီမှာဆိုတော့ area 2ပေါ့နော်အဲ့ဒါ area 2ထဲမှာရှိတဲ့ router တိုင်းမှာ area 2 step area 2 step area 2 step အကုန်လုံးမှာလိုက်ရိုက်ပေးဖို့လိုပါလိမ့်ဒါတော့ totally step ကတော့ရှင်းပါတယ်ခုနပြောတဲ့အတိုင်းပဲ summary ရော external ရောမလာတော့ okay ဒါဆိုရင်ဘာလုပ်နိုင်လဲသူ့ကိုတုံးလိုက်ချင်းရပြီခုနက database site လည်း short ချနိုင်တယ်နောက်ပြီး routing table site ကိုလည်း short ချနိုင်တယ်နော်အဲ့ဒါ routing table reduce to နော်အဲ့ဒါ routing table site က okay summary ရော external ရော route တွေရောက်မလာတဲ့ခါကျတော့နော်အဲ့ LS မြောက်လာတော့ router ရဲ့ routing table ထဲမှာ default တော့ပဲအစားထိုးထည့်သွားတယ်နော်ဒါကြောင့် routing table site ကိုလည်း short ချနိုင်တယ်ပြီးတော့ totally step area က Cisco ရဲ့ proprietary feature ဖြစ်ကြောင်းလည်းဒီမှာပြထားတယ် totally step area ကို configure ချမယ်ဆိုရင်အဓိကတော့ဆရာတို့နော်လားလုံးမဲ့ဒီ router မှာပဲနော်လားအခုဆိုရင် R2 နဲ့ R4 ပေါ့နော်နှလုံးရှိတော့နှလုံးလုံး configure ချတာပေါ့ okay ဘယ်လိုရလဲဆိုတော့ area 1 step အနောက်မှာ no summary ထည့်ပေးလိုက်เนาะတစ်ချက်ပဲ area 1 step အနောက်မှာပါထည့်ပေးရမှာလဲ no summary okay ဒါဆို R2 ဆိုလို့ရှင်လဲအဲ့တိုင်းပဲ R2 ရဲ့ R2 เนาะ R4 မှာလဲဒီတိုင်းပဲ area 1 step အနောက်ကပါထည့်လိုက်ရင်လဲ no summary ဒီ comment ထည့်လိုက်တာနဲ့ totally step area ဖြစ်သွားပြီเนาะနောက်တစ်ခုကဆရာတို့မရှိတယ်လဲဆိုလို့ရှင် not so stable area not so stable area ဒါတခြား routing protocol ဒါမှ area 0 okay အဲ့တော့ so ဒီထဲမှာဒီကြားထဲမှာရှိတဲ့ area ဒီ type 7 LSA ပို့ပြီးတော့ဒီဘက်ကို 5 ဖြစ်သွားလိမ့်မယ်เนาะ okay ဒါ not so stable area ဒါ NSS ကိုမြင်ချတဲ့ခါကျရင် router 1နဲ့ router 2မှာ
router 1မှာ area 1 NSSC ပြီးရင်ဟုတ်လား router 2မှာလည်း area 1 NSSC ဘာလို့ပေးရမှာလဲ default information originate เนาะဒီ command လေးထည့်ပေးရမယ်။ညာနာ R2 မှာเนาะ okay ဒါက0 NSSC totally not so step ပြီ totally not so step ပြီဆိုလို့ရှိရင်ရရမယ့် command ဒီ router မှာတော့ area 1 NSSC ဒီမှာတော့ဘာလို့ပေးရမှာလဲ area 1 NSSC no submit okay ဒါလေးပါရမလား okay အဲဆိုရင်ဆရာတို့ဒီမှာเนาะ command เนาะလာဒီမှာလည်း command တွေပြတာပါเนาะ area okay area border center for dot เนาะ into NSSC เนาะ okay ကောင်းအဲ့ဒါဆရာစားလိုက်ရအောင်เนาะအားရထားတဲ့ command ဒီတခြားတော့မရှိတော့ပါဘူးဒါတော့ command အဲ့တော့ဆရာတို့ဒီမှာလုပ်မယ်လက်အရင်ဆုံးဆရာတို့ဒီမှာ IP တွေကတော့အားလုံးပြပြီးပါပြီเนาะအားလုံး setting ချတာပဲအဲ့တော့ဆရာတို့ OSP ရဲ့ setup ပဲဆရာတို့လုပ်မယ်ဆိုတော့နားလေးเนาะအဲ့ဆရာခု command တွေ copy paste လုပ်လိုက်เนาะရလိုက်တော့ဒီအဝမ်းမှာဆရာဒီ command ရပြီR1B R2 ဒါဆို R2 မှာရပြီ command R2 ပြီး R3 အဲ့တော့ R3 မှာဆရာ OSP လည်းပါမယ် EIGRB လည်းပါမယ်เนาะဒီဘက်ချမ်းဝါ router မှာ ROU တီချန်ရတယ်အားဒါဖြစ်သွားတာအဲ့ဆိုရင် R3 ပြီးတော့ R6 เนาะ okay ဒါက R6 တော့ဆရာတို့ခု R2 R3 ပြီးရင်ဆရာတို့ဆက်တော့မှာ R4 ရဲ့ R7 เนาะ R4 R7 R7 ဆက်ပါမယ်router 7 ပြီးတော့ router 8 router 8router 8ပြီးတော့ဆရာ R4 and R4 ပြီးဆိုတော့ R9 သွားလိုက်R9 ပြီး R11 သွားလိုက် OSP router မှာ router ID 70 because there is a thing ရပြီနောက်တစ်ခုက router လေး version 3 no?
R10 ပြီးတော့သူကမော200 dot ကဲအဲ့တော့ဆရာတို့အတီးတီးတော့ router တိုင်းမှာဆရာတို့ config တွေထည့်ပြီးပါပြီဟောအာဆင်းတယ်yes. Zero, 15, 0, no? Yeah, amazing. Oh, the white gas got there, sorry. 1, 2, 5, 5. Thank you. Yeah, we're not answering. So. Oh, yeah, I said 20, no? Awesome. Not awesome. So R5 ကိုချက်တင်ကြည့်ရမယ်ဟုတ်တယ် R5 မထည့်ရတယ် router 5ကျန်သေးတယ် router 5မှာထည့်ရမှာ20.00000 area 10 ကုန်နော်โอเคဒါဆိုရင်ဆရာတို့ router 1ကိုချက်ကြည့်ကြည့်ရအောင် router 1ရဲ့ link state database Okay, router 1 list database ထဲမှာဆရာတို့ကြည့်လိုက်တော့0123447 1 12347 okay ပြည့်ပြီဒါဆိုရင်ဆရာတို့ကြည့်ရမှာနောက်ထပ် summer LSA မှာ20 okay R1 နေပြီးတော့ R1 ထဲမှာ20လဲဒီ20ရောက်ပြီ20.1.0လဲရောက်လာပြီပြီးရင်30.00လဲရောက်လာပြီ30.0.4လဲရောက်လာပြီနောက်ပြီးဘာထပ်ရောက်လာလဲ40 ရောက်လာဒါပေမဲ့ဘယ်သူမရောက်လာဘူးလေ50ဒီနော်ဒီ50 network ကရောက်ချမလားဟုတ်လားအဲဆိုအဲ့50 network ဒီမရောက်လာရင်တေးကြရဲဆရာတို့ R5 တို့ဘာတို့ R8 တို့လည်းမရှိမှာမဟုတ်ဒါဆိုဆရာတို့ဒီ R12 လေးကိုတစ်ချက်လေ့လာကြည့်လိုက် R12 လေးမှာ show id OSPF database ကြည့်လိုက်သူ့မှာ9နဲ့တွဲပဲရှိတယ်ဟုတ်နော် Taiwan type 2ကျန်တဲ့ LSC သူစီမရောက်လာဒါဆိုဆရာတို့တစ်ချက်လောက်ဆရာတို့ R6 ထဲမှာစစ်ကြည့်လိုက် R6 တောင်ဖြစ်လို့ဆိုတော့ R5 ထဲစစ်ကြည့်လိုက် R5 OSPF database okay R5 ထဲမှာမရောက်လာတာဘယ်လိုမရောက်လာ50ဟုတ်နော်ရောက်လာကျန်တာရှိတယ်ကျန်တာရှိမယ်ဆိုတော့ကျန်တာတွေကဘာနဲ့ရောက်လာမလဲဆိုတော့လောလောဆယ်ကဒီမှာဟို Taiwan Type 2 LSA ကတော့เนาะဒါမှဒါရှိမယ်ပြီးရင်ကျန်တာတွေအားလုံးကဟို summary မှာ10 network 048 12 30.0
4နော်ဟာရောက်လာ okay အဲ့ဒါဆိုရင်ဆရာတို့က R4 နဲ့ R9 ကြားမှာ virtual link စောက်ပေးရမယ်နော်အဲ့ဒါဆိုဆရာတို့ virtual link တော့စောက်လိုက်တော့ R4 နဲ့ R9 မှာ virtual link စောက်router OSP ရဟုတ်ဆိုင်နော်အဲ့ဆရာတို့ virtual link စောက်ပြီဆိုရင်ဆရာတို့ router ID အပြန်အလှန်ထည့်ပေးရမှာဖြစ်ပါတယ်သူ show IP OSP database နဲ့ကြည့်လိုက်ရင်အဲ့ဒီမှာဆရာတို့ router ID တွေ့ရလိမ့်မယ်နော် router ID okay ဒါတော့မနော် OSP router ID okay အဲ့ဒါဆိုရင်ဆရာတို့ခု R4 မှာ area 30 virtual link router ID ကအခု R4 အနေနဲ့ဆိုရင် R9 ရဲ့ router ID ထည့်မယ်ဆို000နော်ဒါဆိုရင်ဆရာတို့ခဏခေါက်လိုက်လို့ရပါပြီဒါ R4 မှာထည့်ပေးလိုက်ပြီဒါဆိုဆရာတို့အခု R4 မှာထည့်ပြီး R9 နဲ့ထပ်သွားမယ်router OSP okay ဒါဆိုရင်ဆရာတို့ကအခု area 30နော် virtual link မှာ router ID ကဘယ်လိုထည့်ပြရမလဲဆိုရင် R4 ရဲ့ router ID ကဆို0004ဒါဆိုရင် show IP OSP virtual link နားဆောက်ပြပါvirtual link okay နော်ဒီ app ရအောင်နော် okay virtual link add နေပါပြီဒါဆိုရင် R9 မှာ app ပြီးဆို R4 မှာလည်း add တော့ဒီမှာလည်း add သွားပါနော် show IP OSPဒီvirtual link add ရပါပြီဒါဆိုရင်ဆရာတို့ R1 နဲ့ချက်ပြန်စစ်ကြနော်ဒါပြောင်းလာပြီဒါဆိုရင်ဆရာတို့ R5 ထဲကိုလည်းကြည့်လိုက်ရင်ကြောင်းလာပြီ okay အဲ့လိုရောက်လာတယ်လို့ပဲဒီထဲမှာရှိနေတဲ့ area 0ရှိသွားပြီဆိုတော့ R12 ထဲကိုလည်းရောက်လာပြီရပါနော် okay ကောင်းပြီဒါဆိုရင်တရားပေါ်တော့အားလုံးတော့သူတို့အားလုံးတော့မမိနေကြဘူးเนาะ routing table ထဲမှာဆိုတော့ router တွေတွေ့ရတယ်ဒါဆို routing table ကြည့်လိုက်ရင်ရမယ်ဒါလို့ဆိုရင်ဆရာတို့ခုထပ်ပြီးတော့ဆရာတို့ထပ်သွားမယ်ပုံစံကဆရာတို့ခုဘာလုပ်မလဲဆိုလို့ရှိရင် EIGRP เนาะဒီမှာဆရာတို့ EIGRP routing table ရှိတယ်တော့ EIGRP ခု R6 မှာဆရာတို့ထပ်ကြည့်လိုက်မယ် routing EIGRP ရဲ့ update show okay EIGRP လို့ဆို update မရှိသေးဆိုတော့ဆရာတို့ခုဘာလုပ်မလဲဆိုလို့ရှိရင်တော့ EIGRP ကတော့ဆရာတို့ကျင်ညာပြီးသားเนาะကျင်ညာပြီးသား R6 မှာလေကျင်ညာပြီးသားဆိုတော့အဲ့တော့ R3 မှာလည်းကျင်ညာထားပြီးသားပါ R3 ကိုသွားမယ်AS နံပါတ်လည်းတရားပဲအားလုံးမှန်တယ်။ဆရာတို့ခုဘာလို့ပြောရကျွန်တော်ဆိုတော့ဒီ EIGRP ရဲ့အရင်ဆုံး OSP ရဲ့ router EIGRP တွေကိုစားထုတ်ထည့်တော့နော်။ router EIGRP တရား redistribute OSP ရ။ Okay နော်။ဆရာတို့အရှိမအဲ့ redistribution နဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဆရာတို့အသေးစိတ်တွေသင်မှုရှိရနော်။ဆရာတို့ဘယ်သင်ခန်းစာမှာသင်ရမလဲဆိုတော့ path manipulation မှာသင်ရမှာ။သင်ခန်းစာsorry path down ဖြစ်တယ် route update manipulation เนาะဒီသင်ခန်းစာမှာသင်ရမယ်เนาะဟာလား route update manipulation ဆရာ route update တွေကျွမ်းကျင်စွာကိုင်တွယ်ခြင်းဆိုတဲ့နေရာမှာအဲ့ redistribution ကိုဆရာတို့เนาะဟာလားအခုဆရာတို့ချိန်ပြလာတာဒါဆရာတို့เนาะဟာလား one way ပေါ့เนาะဟာလား one way distribute ပေါ့ဆရာတို့နောက်ပိုင်းကျရင်ဟာလားဆရာတို့ two way တွေပါလာလိမ့်မယ်เนาะ two way multi point เนาะဟာလားဆရာတို့ one way အခုက one way sorry ဟိုဆရာတို့ကဟိုပေါ့နော်ဟာလား two way ကိုမှဆိုတော့ single point နဲ့သွားတာနောက်ပိုင်းကျရင်ဆိုတော့ two way multi point နေလာလိမ့်မယ်နော်အဲ့ခါကျရင်ဆိုတော့ raw update ကို
redistribute လုပ်တဲ့အခါမှာဆရာတို့ route update ကို manipulation ကျွမ်းကျင်လုပ်တတ်ဖို့လိုတယ်အဲ့ဒါတွေသင်နေပြီကောင်းပြီအဲ့ဒါဆရာတို့ခုဒီမှာအခုဆရာတို့ဒီမှာဒါ router 3 redistribution OSPF လုပ်တော့မယ်process ID 1OSPF လုပ်မယ်ဆိုတော့ matrix ကဆရာတို့ EIGRP ကနော် bandwidth delete နဲ့သွားဆိုတော့ဆရာ 1G ဆိုတော့ဘာမှ300ဆိုတော့နော် 1G mega kilo ဆိုတော့ဘာမှ300ဖြန် kilo mega 300ဖြန် kilo mega okay ဒါဆိုရပြီနော်ဒါဆိုရင် mega ဒီမှာ giga ဖြစ်သွားဆို 1G ပြည့်ပြီဆိုရင်ထပ်ပြီးတော့ EIGRP delete ကတော့ 1G က10 microsecond 255နော် loading ကကြာဆိုဘယ်လောက်ပြင်လဲဆိုတော့10လောက်ထားလိုက်တယ် MTU size က1500 okay အဲ့ဒါခေါ်ပါပြီဒါဆိုရင် OSP ထဲရောက်တွေကတော့ EIGRP ပဲရောက်ပါပြီ asset ကိုပတ်ကြည့်အောင် okay ဒါဆိုရောက်ချလိုက်နော် route တွေကိုဒါဆိုဆရာတို့အနေနဲ့လိုချင်တာကဒီ EIGRP ရ route တွေဒီနော်လားဆရာတို့ခုနော် OSP ထဲရောက်ချင်ဆိုတော့တစ်ချက်လောက် R1 မှာကြည့်မယ် R1 ထဲမှာဆရာတို့ EIGRP ရ route တွေလုံးဝမတွေ့ရသေးပါဘူးနော်လား100နဲ့100တူနော်ညောင်းလာသေးတယ် okay အဲ့တော့ဆရာတို့ခုဘာလုပ်ကြလဲဆိုတော့ R3 ကိုတွားမယ် router OSPF1 redistribute ဒီခေါ် EIGRP လို့တော့ EIGRP AS နံပါတ်100 metric type so type 1ပေါ့နော် metric type က1ဟို therefore 2နော်ဟုတ်ဆရာတို့1သုံးမယ်ပြီး metric မှာဆရာတို့က metric တန်ဖိုးဒီဆရာတို့ဘယ်လောက်ရမလဲ10ပေါ့နော်10ဟုတ်လားဆရာတို့100ဆရာတို့က10ကိုနော်10ပဲရမှာဟုတ်တယ် metric က10 okay 10နဲ့ပို့လိုက်မယ်ပြီးရင် subnet ဒါဆို command ရဲ့အဓိပ္ပာယ်ပါတာလဲ subnet information မှာတွဲပို့ရမယ်ဆိုတဲ့အကြောင်းထည့်တာနော် okay အဲ့ဒါဖတ်လိုက်ပါဒါဆိုရင်ခုဆရာတို့ distribute လိုက်ပြီဆိုတော့ EIGRP ရောက်တယ် OSP ထဲရောက်သွားပြီဒါဆို OSP ထဲကိုဘာအနေနဲ့ရောက်လာမှာဆိုတော့ LSA 5ဒါဆို R1 နဲ့ကြည့်အောင် R1 ထဲမှာဆိုတော့ LSA 5ရောက်နေပြီ okay ဒါ R1 ထဲမှာရောက်လာရတော့5အနေနဲ့ရောက်တယ်ဆိုတော့အဲ့ဒီ5 LSA ကတေချာပေါ့ R2 ကနေမှဆင် R5 ထဲလဲရောက်R5 မှာပတ်ကြည့်လိုက်okay ရောက်ပြီနော် okay 5နေရောက်လာဒါဆိုဆရာတို့ဟုတ်လားအဲ့ဒါကို R8 မှာကြည့်နေတွေ့ရအောင်နော် router 8 okay မှာပေါ့ LSA တွေ့အဲ့လိုပဲဆရာတို့ R12 မှာလည်းကြည့်လိုက်နော် R12 ကိုလည်းရောက်လာဟုတ် R12 ထည့်ကြည့်လိုက်okay အကုန်လုံးရောက်လာပြီဒါဆို routing တွေမှာ show IP route နဲ့ကြည့်လိုက်ရင်နော်ရောက်လာဟုတ်ပြီဆရာတို့လိုချင်တဲ့ point ကတော့စပြီးတော့လုပ်လို့ရပြီအဲ့ဒါဘာလဲဆိုတော့ဆရာတို့ဒီ OSPF area တန်းကိုဆရာတို့ step area လောက်တော့step ကိုဆရာတို့လောက်တာတော့ကျွန်တော် totally step လောက်ပြပါမယ်နော် DOT ရေအလားပါ totally step okay ဒါဆိုလိုတော့ပဲ self step ပဲစလုပ်ကြည့်အောင်ဒါဆို R2 နဲ့ R5 မှာ self step ကိုမှကျင်ညာပေးမယ် R2 ကိုသွားမယ်နောက်တော့ OSPF ဒါဆိုတော့ area ဘယ်လောက်လဲ10 area 10တော့မှာ command လေးက step ဆိုတာရှိဒါလေးထည့်လိုက်အောင် step ဆိုပြီး anna ခေါ်ချလိုက်မယ်ဒါဆိုတော့ R5 ကိုပြန်သွားမယ်R5 မှာလည်း continuous ဖြစ်တာမယ်နောက်တော့ OSP ရဲ့1အဲ့ဒါဆိုရင် zero ဒီမှာဘာလုပ်မလဲဆိုလို့ရှိရင် area then step step ကိုမှတ်ထားတယ်ဒါဆိုတော့ဘာဖြစ်သွားပြီလဲဆိုလို့ရှိရင် show id OSP ရဲ့ database ကြည့်လိုက်ရင်နိုင်စောင့်ပြီပါ okay ကြည့်အောင်ဘာမတွေ့တော့လဲ summary LSC ပဲတွေ့တော့တယ် external LSC မတွေ့တော့ဘူးဒါပေမဲ့ဘာဝင်လာလဲတွေ့လား summary LSC မှာဒါ for show I'm running ကြည့်လိုက်ရင်ကြောင်းနေနဲ့ဒါ for ဝင်လာတွေ့ရမယ်နော် okay အားပေး
ဒါဆိုရင် external ဒါဆိုအပြင်မှာရှိသမျှ external ls တွေအားလုံးရောက်လာကြကြောင်းမရှိတော့ဒါဆို server summary ls တွေလည်းမလို့ကြည့်ဘူး routing တွေပဲ site ကိုတုံးတဲ့နော်လားလုံးဝနေတဲ့နေအောင် short ချတင်တယ်ဒါဆို server ကဘာသွားလို့မလဲဆိုလို့ရှိရင် R2 ကိုသွားလိုက် router 2မှာ area 10 step no summary ဒီ command လေးထည့်လိုက်တာ ਨੇ ဘာဖြစ်သွားလဲဆိုလို့ရှိရင် totally step ဖြစ်သွားပါเนาะဒါလေးပဲဒါဆို 0 R5 ဖြစ်သွားပြန် show id route okay ခုဆိုရင်ဒါ default route အကြောင်းမြင်ရတော့ဟုတ်တယ်เนาะ show id ospf database ဆင်းကြည့်လိုက်ရင်ဒီမှာ default route ပဲရှိမှာနားလည်လား okay ဒါဆိုရင်ဒါ totally step ဒါဆိုခု 0 ခုဘာထပ်လုပ်ပြမလဲဆိုလို့ရှိရင် virtual link လည်းပြီးပါပြီเนาะဒါလည်းထိုးပြီးသွားပြီဆို okay နောက်ဆုံး step ပြီဒါကို 0 မှာနောက်ဆုံး step ပြီလုပ်ကြမယ်လုပ်မယ်ဆိုတော့နောက်ဆုံး step ပြီလုပ်တဲ့အကြောင်းရင်းကအခုဆိုရင် 0 ဒီနော်လား router 8ထဲ self ချက်ကြည့်လိုက်ရှင်းပါပြီလား okay ခုဆိုရင် router 8မှာ 0 show ip ospf summary sorry ospf database ပြန်နော် sorry ospf database ထဲမှာအခု 0 ဒီမှာ summary နော် summary ရေးပြီးတော့ external ls တွေရောက်လာတယ်။ဒါ sound နေနေကမရောက်ချင်ဆိုခုဆရာ R7 နဲ့တွားတော့နော်။ R7 နဲ့တွားမယ်။ R7 နဲ့မှာ 0 area 20နောက်ဒါ ospf area ဘယ်လောက်လဲ20 no sorry တော့ပါတယ်command ရအဲ့လိုရိုင်းနဲ့ messy power 1အဲ့ဒါစအောင်เนาะဟောတာ OSP 1 okay အဲ့ဒါစောက်တာဆိုရင် R7 မှာ area 20ဘာလို့ရမှာလဲ NSS okay အနာခေါ်လိုက်အနာခေါ်ပြီးဆိုတော့0ဘာတော့လာမှာလဲ default information original เนาะ okay default information original ဆိုရင်စောက်ထည့်ပေးရမယ်ဒါရိုး step ပဲလေ totally step တော့မဟုတ်ဘူးရိုး not so step ပဲเนาะ totally not so step ပြီဆိုရင်တော့0ဒီမှာနော် default okay ဒီမျိုးပေါ့ default information original เนาะ default တော့ပြရမယ်အဲဆိုရင်0ရမှာ7မှာတခါလဲဆရာ no summary ပဲရိုက်လိုက်ပါတော့เนาะဟိုဟာနဲ့ပဲပြလိုက်တော့မထူးတော့လေဟိုဆရာတို့အခုဟာကဘာပဲရက်မှာလဲဆိုတော့ external ls ရက်တာပြန်ရပါတယ်เนาะဒီတိုင်းကြိုက်လိုက်ပါတော့เนาะအနာခေါ်လိုက်ဒါဆိုရင်ဆရာအခုရိုက်မယ်အဲဆို R8 ကိုတွားမယ် router 8 router ospf 1 area 20 NSS R11 ကိုတွားမယ်sorry နော်ဆရာ receive တော့မလုပ်ရသေးဟာ okay ဒီခု receive တော့ဆရာမလုပ်ရသေးเนาะ okay အဲ့ဒါဆိုလုပ်လိုက်တော့မเนาะဒါဆိုဆရာတို့ router root ထည့်ဝင်နိုင်မယ်distribute လောက်မှာ ospf လောက်မှာ ospf 1 close id 1metric ကဘယ်လောက်နဲ့ပုံလဲဆိုရင်ဟိုကောင် router ရှင်းလုံးမြောက်လို့မှာဆရာခုဝင်လိုက်တာ router ဖြစ်ဖြစ်နော်ဒီလိုဒါဆိုရင်ဆရာတို့ show run by SCC router ဖြစ်ဖြစ်ကြည့်လိုက် okay ရအဲ့ဆိုရင် R10 ကိုတော့ကြည့်လိုက်R10 မှာကြည့်လိုက်ရင်ဆရာတို့ဗာမြင်ရမယ်ဆိုတော့ show ip route okay ရောက်လာတယ်30နော်30.04ဘာလို့လဲဆိုတော့ cell ဒီမှာ NSS ကအပြီးမလုပ်ရလေနော် okay ထည့်ရိုက်လိုက်အောင်နော် R11 စက်ထည့်သွားတယ်
router OSPF လောက်လဲဆိုရင်1 okay တော့ area 20 NSSA နော်ဒါက NSSA ပြလိုက် okay အဲ့ဆိုရင်ဆရာတို့အနေနဲ့အခု okay နေပါပြန်ပြီးဆိုတော့အဲ့ဒါ R10 နဲ့တစ်ချက်ပြန်ကြည့်မယ် R10 ထဲမှာနော် router ရောက်လာပြီညမလားဒါ R10 နဲ့ကိုရောက်ချလာပြီရောက်လာပြီဆိုတော့ဆရာတို့အခုနေထားရနော်ဆရာတို့အနေနဲ့ဒီမှာ NSSA မလုပ်ဘူးနော်ဟာလား NSSA မလုပ်ဘူးဆိုလို့ရှိရင်ဆရာတို့ not so step မလုပ်ဘူး video time နဲ့သွားမယ်ဆိုလို့ရှိရင် R10 နဲ့ရောက်တွေက RE ထဲကိုရောက်မယ်နော်ဟာလား type 5 external LSC နဲ့ပြီးရင် R7 နဲ့ဝင်မယ်နော်ဟာလားဒါပေမဲ့ဆရာကဘာလုပ်ချင်တာလဲဆိုတော့ကိုကလည်းတခြား routing protocol နဲ့ချိန်ထားသေးတယ်နော်ဒါပေမဲ့ဆရာအပြင်ရလာတဲ့ route တွေကိုဆရာလက်မခံဘူးနော် external LSC လေနော်ဒီ external LSC လေဒီလိုနော်ဟာလား area 0တန်းနေလာမယ် LSC ဆရာလက်မခံဘူးလက်မခံနိုင်ဘူးဟလာ summary ပြီးတော့ summary LSC လည်းဆရာလက်မခံနိုင်ဘူးနော် step area လည်းဖြစ်ချင်တယ်တိုးတော့တခြား routing protocol နဲ့လည်းချိန်ထားသေးတယ်အဲလိုနေထားမျိုးဆိုရင်တော့ဆရာတို့က step သုံးလို့မရပါတော့မှာလေ NSSA သုံးရမယ်အခုဆိုလဲဆရာ NSSA တွေအကုန်ဖွင့်ထားပြီးပါပြီဖွင့်ထားပြီးသွားပြီဆိုတော့ဆရာဒီ R11 ကနေပြီးတော့ဘာရိုက်တော့မလဲဆိုရင် redistribute command ရိုက်တော့မယ် router OSPF1 redistribute with okay matrix type matrix type ကဆရာ1နဲ့ပို့လိုက်မယ် matrix က30 okay subnet ပါမယ်အနာခေါ်လိုက်ပြီဒါဆိုရင်ဆရာ OSPF ထဲမှာလုပ်ပြလိုက်ဒါဆိုဆရာတို့ R8 ထက်တော့ကြည့်ကြည့်အောင် R8 တို့ပါ R8 မှာဘာတော့တွေ့နေလဲဆိုလို့ရှိရင် show IP route sorry show IP OSPF database okay ဒါဆရာတို့ type 7 LSC တွေ့ရတွေ့လား type 7 LSC ဒါပေမဲ့ဆရာတို့ခုသုံးတာကဘာပြန်နေတဲ့ summary LSC တော့ပါနေတော့မယ်ဒီမှာတော့ type 7 ဖြစ်သွားပြီ type 7 LSC အဲ့တော့ဒါဆိုရင်ဆရာတို့ဘယ်သူတော့မပါတော့လဲဆိုတော့ဒီ EIGRB ရဲ့ route တွေက R8 မှာတော့တွေ့ရမှာမဟုတ်တော့เนาะ show IP တော့ကြည့်လိုက် show IP တော့တစ်ချက်ကြည့်ပါ100နောက်ရဲ့100နောက်100တိကြည့်မရှိတော့တွေ့လားเนาะโอเคမရှိတော့ဒါဆိုရင်ဆရာအနေနဲ့ကဘယ်သူ့ဘာထပ်ပြီးလို့ကျွန်တော်ဆို summary LSA လဲမလို့ကျွန်တော်အဲဆိုရင်ဆရာ R7 မှာဘယ် command ထပ်ပြန်ရိုက်ပြရမလဲဆိုရင် area 20 NSSA no sum ဒီ command ဟုတ်တယ်အဲဆိုရင်ဆရာတို့ show run by SCC router OSP oh sorry စက်ဒီ command မှာဒါကိုပြန်ဖြတ်ပြီးမှရအောင်area 20 NSSA awesome OSPF reset ချလိုက်အဲ့ဒါဆိုဆရာတို့ R7 မှာလောက်တာပြီးသွားပါပြီအားကိုတော့ပြန်ကြည့်အောင်show IP တော့တွေ့နော်အဲ့ဒါဆိုရင် show IP OSPF database နဲ့ကြည့်လိုက် okay OSPF database မှာ type 7 LSC default တော့ပဲရှိတော့တယ် okay ဒါဆိုရင်ဆရာတို့R10 ကိုတော့ကြည့်ကြည့်အောင် R10 ပါနော်ဒီမှာရှိတော့ show IP တော့R10 မှာလည်းပါစားထိုးပါတယ် okay တွေ့နော်တောက်လျှောက်စင်သွားတာ default တော့ပါဒီကနေစီနိုင်လာပြီနော်ဒါဆိုရင်ဒီနေ့တင်လိုက်တဲ့သင်ခန်းစာဒီ OSPF နဲ့ပတ်သက်ပြီးတော့ဒါအကုန်ပြီးသွားပြီနော် step area အကုန်ပေါင်းဆရာထည့်ပေးလိုက်ပြီနော်ဒါဆိုရင် step area ကိုနားလည်မှုဆရာယူဆမယ်အဲဒါဆိုရင်ဆရာတို့ကမနေ့ဖြန်ကြရင် link state routing protocol အသစ်ကိုသင်ပါအဲ့ဒါဘာလို့လဲဆိုရင် IS နော်ကြားဘူးလိမ့်မယ်နော် intermediate system တွေနဲ့မစင် IS ကိုဆရာမထင်တာတင်နော်ဒီနေ့ဒီမှာနားနော်